လော့ကဒေါင်းချသိမသိဆိုရအပေါ်လေးကိုအမြင်လေးပေါ့နော်တစ်ချက်လေးပြောပေးပါဦးအဲဟိုရမတော့အများကြီးတော့နားမလည်ပါဘူးဒါပေမဲ့ဟိုဒါပေမဲ့ကိုဒီလူတွေထဲကနေပြီးရုံးကန်နေရလူတယောက်ဖြစ်တယ်ဆိုတော့လူလန်းစားအလွာလွာရှိတယ်တက်နိုင်တဲ့လူလန်းစားရှိတယ်ချမ်းသာတဲ့လူလန်းစားရှိတယ်ပုံမှန်လူလန်းစားရှိတယ်အောက်ထည်လူလန်းစားရှိတယ်ပေါ့နော်အဲ့လိုမျိုးတွေအများကြီးထဲရမှာကိုသာဟိုဟိုအဲ့လိုသူတို့နေရာနေပြီးတော့ကိုကဟိုပြန်ပြီးတော့ကိုချင်းစာပြီးစဉ်းစားလိုက်မယ်ဆိုလို့ရှင်တကယ်ကိုတနေ့လုံးမှတနေ့စားနေရတဲ့လူတွေအတွက်တကယ်အောက်ခြေလူတန်းစားတွေအတွက်တကယ်ခက်ခဲနေတဲ့လူတန်းစားတွေအတွက်စောင့်နေဆိုတာအရန်ပူပင်တော့ကရောက်စရာကိစ္စဖြစ်သွားနိုင်တယ်ပေါ့နော်ဆိုတော့အခုချိန်မှာဟိုကိုတနေ့နေတဲ့လူတွေကတော့ဝယ်ထားလို့ရတယ်ဝယ်စုထားလို့ရတယ်အိမ်မှာနေနေလို့ရတယ်အဲ့ဒါမှန်ပါတယ်ဒါပေမဲ့နေ့တူကလမ်းပေါ်မှာနေဖို့မချောင်မိုးရမချောင်ရုံးကန်ပြီးသွားလာနေရတဲ့ဘဝတွေရှိတယ်လူမျိုးမျိုးအထွေထွေနဲ့ဒီစာဝန်တွေအတွက်ဟိုရုံးကန်နေရတဲ့လူတွေရှိတယ်ပေါ့နော်ယောဂါကြီးကိုဖြစ်တယ်ဆိုရင်တော့မတူတူကိုကိုနေချင်ပါပဲလေအိမ်မှာနားချင်ပါပဲဒါပေမဲ့သူတို့မှစာဝန်တွေရေးဆိုတဲ့ကိုတယောက်တည်းရဲ့နောက်ကိုနားမှာရှိနေရဲ့ကိုရဲ့မိသားစုရှိတယ်နောက်ကိုမိကိုနဲ့သားသမီးရဲ့ရှိရဲ့အဲ့လိုမျိုးတွေစဉ်းစားပြီးသူတို့ဒီယောဂါအခြေအနေဒီလိုဖြစ်နေရမှာအန်တုပြီးတော့ရုံးကန်နေကြရတယ်ဆိုတော့အဲ့လိုမျိုးဘဝတွေအတွက်ပြန်စဉ်းစားမယ်ဆိုလို့ရှိရင်ဒီလိုချင်တွေကပိုရှုပ်ထွေးစရာတွေဖြစ်လာရင်လည်းဖြစ်လာနိုင်တယ်ပေါ့နော်ဒါကြောင့်မလို့အဲ့လိုမြင်တယ်အဲ့လိုမြင်တော့ပြီးရင်လူတွေဆိုတာတကယ်လည်းအဲ့လိုဒါလော့ဒေါင်းချလိုက်တယ်ဆိုလို့ရှိရင်ဟိုရမုတ်အမြင်ကတော့တကယ်ဟိုတကယ်ကိုတနေ့လုံးမှတနေ့ကိုရုန်းကန်နေရတဲ့လူတွေတော့အရင်ဒုက္ခရောက်သွားနိုင်တယ်သူတို့ဒီတရက်မစားဘဲနေလို့ရတယ်နှစ်ရက်ကဲအနည်းဆုံးတောက်ခံလို့ရတယ်ရှိတာလည်းစားပြီးနောက်3ရက်4ရက်5ရက်ဖြစ်လာတဲ့အချိန်ဆိုလို့ရှင်ဒီဆာလောင်မသိမှုတံကိုဘယ်သူမှမခံနိုင်လောက်ကြတော့ထင်တယ်အဲကြောင့်လို့ရှင်မလိုအပ်တဲ့နောက်ဆက်တွဲဆိုးကျိုးတွေပိုဖြစ်လာနိုင်တယ်ရမုံအမြင်ပြောတာနော်မလိုအပ်တဲ့နောက်ဆက်တွဲဆိုးကျိုးဆိုတာဘယ်လိုမျိုးရှိနိုင်လဲဆိုရင်ဥမာလူရဲမှုတွေအာဒူးစရိုက်မှုတွေဖောက်ထွင်းမှုတွေအဲ့လိုမျိုးရှိလာနိုင်တယ်လို့မြင်တယ်အဲဒီကြောင့်မှပိုဆိုးတဲ့နောက်ဆက်တွဲအဲဟိုကိစ္စတွေအများကြီးရှိလာနိုင်တယ်ပေါ့နော်အဲကြောင့်လူတွေရဲ့အသက်အန္တရာယ်ပိုဆိုးပူဆိုးရင်လာရလိမ့်မယ်လို့မြင်တယ်အဲကြမှာတကယ်ဖြစ်သွားတယ်ဥမာလူတက်မွေပဲဖြစ်ခဲ့တယ်ဆိုရင်တော့ဥမာဒါမှတကယ်လူတည်ပြီးတော့တကယ်ကြောက်ရွံ့ကောင်းတဲ့နောက်ဆက်တွဲတွေဖြစ်လာနိုင်တယ်လို့ဒီမှာတော့အဲ့လိုယူဆမိရဲ့အဲကြောင့်မို့လို့ဘဝရည်ဆိုတာမျိုးစုံရှိရဲ့ပေါ့နော်သူတို့ရဲ့အတွက်ထက်စင်လာပြီးတော့ဒါကြီးကိုသူတို့ရဲ့အတွက်အရင်ကအရေးတကြီးထက်စင်စားပေးဖို့လိုပါတယ်တကယ်ကိုခက်ခဲနေတဲ့ဟိုဘဝတွေအများကြီးရှိရဲ့အတွက်ကြောင့်မို့လို့ဒါလော့ကဒေါင်းဆိုတာတော့ဟိုရမုံမြင်တာရမုံမြင်တော့ဟိုအဲ့တော့ထိတော့မလွယ်ကူလောက်ကိုခက်ခဲတယ်လို့တော့မြင်ပါတယ်လူတွေဒုက္ခအရန်ရောက်သွားနိုင်တဲ့လူတွေရှိလာနိုင်ပါတယ်အဲ့ရနေမှာတစ်ဆင့်စိုးကျိုးတွေထပ်ဖြစ်လာပြီးတော့ဟိုတက်ရောက်မှုတွေအများကြီးဖြစ်လာနိုင်တယ်လို့မြင်ပါတယ်ဟုတ်အဲ့တော့လေရမုတ်တကယ်ဒီအောက်ခြေလူတန်းသားတွေအတွက်ဒီအခက်အခဲကိုပေါ့နော်ပြေရောအောင်ဒါဘလိုနီးလဲလေးနဲ့ဖြည့်ရှင်းလို့ရမယ်လို့ရမုတ်မြင်မိလဲကို့အနေနဲ့ရောဒီအပိုင်းလေးနဲ့ပတ်သက်ပြီးတော့ပေါ့နော်ဒါဘာလေးများလှုပ်ပေးနိုင်မယ်လို့ကို့တခြားအမှုပညာရှင်မောင်နှမတွေကိုပဲဖြစ်ဖြစ်ကိုကိုယ်တိုင်ပဲဖြစ်ဖြစ်ပေါ့ဘလိုလေးဒီနေရာကနေတိုက်တွန်းစကားလေးပြောချင်တာရှိအောင်လဲရမုတ်အော်အဓိကတော့ဒီဖြည့်ရှင်းဖို့ဆိုတာရဲ့တော့ပေါ့နော်အခုဒီအဓိကတော့ဒီလူအခုကိုဆက်ခံရတဲ့လူလာတွေထပ်ပြီးတော့ဒီ local transmission မဖြစ်အောင်မပြန့်ပွားသွားအောင်ပဲလို့လေအဲဒါကြောင့်မလို့ဒီတယောက်နဲ့တယောက်ထိတွေ့မှုအရန်ရော့နေလာအောင်လို့လေပေါ့နော်ဒါပေမဲ့ခုနပြောလို့ဟိုနေတိုင်းရုံးကန်ပြီးလောက်ကန်စားတော့ရတယ်လူတွေအတွက်ကကြောက်လဲထိတွေ့မထိတွေ့လို့မရဘူးဒါပေမဲ့တကယ်လို့သူတို့ဒီသွားဖို့အရေးကြုံလာခဲ့တယ်ဆိုရင်တော့မှဟိုတကယ်ဟိုလိုအပ်တယ်လို့ပေါ့နော်ဟိုကာကွယ်မှုတွေအပြည့်လောက်သွား master သွားဉာဏ်ဟန်ဆက်တက်စားဆောင်ထားလက်ကိုဟိုစက်ပြာနဲ့အလွယ်တကူဆေးလို့ရမယ့်နေရာမျိုးဆိုလို့ရှင်လေဟိုဟန်ဆက်တက်စားလည်းချွေတာတော့ရမယ့်အခြေဖြစ်နေရ哦အဲ့ဆိုတော့ဟိုစက်ပြာနဲ့ဆေးလို့ရှင်ရောက်ရင်ဟိုမိသားစုနဲ့ထိတွေ့ဆက်ဆံမှုအိမ်ပြန်ရောက်တာနဲ့ဟိုခလေးရှင်လည်းခလေးကိုဖတ်တာမျိုးပွေတာမျိုးနန်းတာမျိုးမလုပ်ပဲနဲ့ကိုယ့်ကိုရောက်လို့ရှင်တတိတပတ်လေးနေပြီးမှရေမိုးချိုးလို့ဆရာရှာလုပ်ပြီးတော့မှဟိုမိသားနဲ့ထိတွေ့ဆက်ဆံပေါ့နော်အဲ့ဒီချိန်ကဒါမျိုးတယောက်နဲ့တယောက်ကိုမကူးဆက်အောင်အဓိကအကုန်လုံးတူတူဝိုင်းဝန်းကူညီရမယ်အချိန်ရောက်ပြီပေါ့နော်ဆိုရအနေနဲ့သူလှုပ်ရှားရှိအပိုင်းလုပ်နေရဲအဲ့တော့ပြည်သူလူထုကလည်းဝိုင်းဝန်းပြီးတော့ဟိုအတက်တယောက်ပေါ့နော်ကူညီမှဖြစ်မယ်ပေါ့နော်ပြီးရင်တချို့တစ်ခါလေးတွေ့ရနေဘက်တွေမှာတချို့ဗီဒီယိုလေးမှာလေးချိုးဆိုလို့ရှင်ပါလဲအဲ့လိုငင်းဆန်နေကြရပေါ့နော်အဲ့လိုစလေးရဲ့နေဖို့ဟိုမလိုက်နိုင်တဲ့လူတွေရှိတယ်အဲ့လိုမျိုးဆိုလဲအဲ့လိုမလုံးကြဖို့တကယ်ကိုအရင်ရေးကြည့်တဲ့အချိန်ခါရောက်နေတဲ့အတွက်ကြောင့်မို့လို့အရင်ရေးကြည့်တဲ့အတွက်ကြောင့်မို့လို့အကုန်လုံးကဒီဆရာဝန်တွေရော nurse တွေရောကသူတို့ကိုယ်တိုင်ရှေ့ထွက်ပြီးရောဓာကြီးကိုထိထိရောက်ရောက်ဟိုလုံနေရခြင်းဖြစ်တယ်
ပြီးတော့သူတို့ပြင်မို့နိုင်ငံမှာဆိုလို့ရှိရင်ဟိုလူကြီးလည်းများတယ်နိုင်ငံလည်းကြီးတယ်ဆိုတော့ဒီနိုင်ငံမှာဒါမျိုးဖြစ်သွားခဲ့လို့ရှိရင်ကိုယ့်လူမျိုးကိုပြန်ပြီးတော့ဟိုဒုက္ခပေးနိုင်တယ်ဆိုတော့ကိုယ့်လူမျိုးကိုကိုယ့်နိုင်ငံကိုကယ်တင်ရမယ်ဆိုတာလူသားတွေမှာတာဝန်ရှိရယ်နိုင်ငံသားတွေမှာတာဝန်ရှိရယ်ဒါကြောင့်မို့လို့တကယ်အခုချမှတ်ထားတဲ့အခုချိန်မှာလိုက်နာရမယ်စီကံအတိုင်းအကုန်လုံးကိုတကယ်ဟိုနိုင်ငံသားပြည်ပြည်စူးစမ်းပြီးတော့အတူတူနေထိုင်ဟိုဖို့လိုအပ်တယ်ဆိုတာမျိုးလည်းပြောချင်ပါတယ်ဟုတ်အပီးစေချင်တာတော့မြန်မြန်ပြီးစေချင်တာဖြစ်နိုင်မနောက်ဖန်တော့ပြီးစေချင်တာ။ဟိုဖြစ်ချင်တာပေါ့နော်။ဒါပေမဲ့ဟိုရေမုံဟိုကတစ်ခုဖတ်လိုက်ရတယ် live တစ်ခုကြည့်လိုက်ရတယ်စင်ကာပူကဒီမြန်မာဒါပေမဲ့စင်ကာပူရဲ့ခံယူထားတဲ့အကူလားမသိဘူးပေါ့နော်။ဒါပေမဲ့မြန်မာနိုင်မြန်မာလူမျိုးပဲပေါ့နော်။ဆိုတော့သူပြောထားဟိုရေမုံနားထောင်လိုက်ရတယ်။သူပြောထားတဲ့အချိန်မှာဆိုလို့ရှိရင်ဟိုရေမုံကဒီယောဂါကိုခံစားရတဲ့အချိန်မှာအဆင့်30ကိုကျော်လွန်သွားပြီပေါ့နော်စင်ကာပူမှာဆိုလို့ရှိရင်ဒါဖြစ်တော့မယ်ဆိုတာ ਨੇ preparation အဆင့်ရှိတယ်ပူတောင်းမှုအဆင့်ရှိတယ်နောက်ဟိုကုညီရဲ့အဆင့်ဆိုတာအဲ့လိုမျိုးရှိရယ်ပေါ့နော်ဒီမှာကျတော့အရန်နောက်ကျသွားတယ်နောက်ကျသွားတဲ့ဆိုတဲ့အချိန်မှာရေမုံတို့ဟိုဘယ်လိုခေါ်မလဲအဲ့လိုအရင်တော့မြန်မြန်လိုက်လို့မမီလိုက်ဘူးပေါ့နော်မီလိုက်ဆိုပေမဲ့ဒါပေမဲ့အခုရောက်တဲ့နေရာနေပြီးအကုန်လုံးကဒီကျမ်းမာရေးဝန်ထမ်းတွေကအကုန်လုံးကူညီပြီးတော့လုပ်နေတယ်ဆိုတော့ဘယ်သူမှဆိုဒါကြီးကတော့မြန်မြန်ပြီးသွားစီချင်ပါပဲပေါ့နော်တကယ်တော့ပထမဆုံးဖြစ်သွားတဲ့ဟိုနိုင်ငံတွေကနေစပြီးနောက်ဆက်တွဲအကျိုးခံစားရတဲ့နိုင်ငံတွေမှာတော့အခုထိရိုက်ခတ်မှုတွေဆိုးကျိုးတွေကအနည်းနဲ့အများရှိနေတော့ပဲဒါကြောင့်မလို့ရေမိုးရိုးနိုင်ငံရဲ့တောက်ဝေးမှာခံစားလိုက်ရတဲ့နိုင်ငံဖြစ်သွားတဲ့ကြောင့်မလို့နောက်ထပ်ဘယ်လောက်ထိအချိန်ဆက်ကြံကြပြီးတော့ဒီကံကိုခံစားရမလဲဆိုတာမသိသေးဘူး။အော်ဒါပေမဲ့ဟိုမြ мян ဒီထက်လူကြီးဆက်ပြီးတော့ကိုမကူးဆက်အောင်နောက်တစ်ခုကကျတော့ဒီအခုကူးဆက်နေတဲ့လူနာတွေမှာလည်းထပ်ပြီးတော့တေဆုံးသူတွေမရှိအောင်ပေါ့နော်။ဟိုကုတာတာကြတာအကြောင်းမဟုတ်ဘူး။ဒါပေမဲ့ဟိုဘယ်လိုခေါ်မလဲတကယ်ပျောက်ကင်းသွားအောင်ပေါ့နော်။ဟိုတေဆုံးသူလူနာဆိုတာတော့ဘယ်သူမှလည်းမမြင်ချင်မကြားချင်တဲ့ကိစ္စဖြစ်တဲ့။ဒါကြောင့်မလို့အဲ့လိုလည်းမဖြစ်အောင်ဝိုင်းစုတောင်းချရဖို့လိုအပ်တယ်ပေါ့နော်။အဝိုင်းဝန်းလည်းကူညီချဖို့လိုအပ်တယ်။ပြီးတော့ကြံ့ကြာတာကိစ္စမရှိဘူးဒါပေမဲ့မကြိုင်တော့ကောင်းနေတာမကြံ့ကြာခက်တိတိုင်အောင်တော့မှအားလုံးအမြင့်ပြက်ပြီးတော့ဘလုံးမဆိုးရင်ဆရာမရှိတော့တဲ့အချိန်ကြီးရောက်သွားဖို့လိုအပ်တယ်ပေါ့နော်ဒါကြောင့်မို့လို့ဒါကလည်းအစိုးရတစ်ခုလည်းလုပ်နေလို့မရဘူးဒါပြည်သူလူထုတွေပါအကုန်လုံးဝိုင်းပူပေါင်းဖို့လိုအပ်တယ်ဆိုတဲ့ဟာမျိုးအရေးဟိုပြောချင်တယ်ဟုတ်ကဲ့အဲ့တော့မြန်မြန်ပြီးရင်တော့ကောင်းတာပေါ့ဟုတ်ကဲ့ရမောအဲ့တော့ဒါကိုဗစ်စဖြစ်တဲ့ကတော့လုပ်ငန်းတွေတော်တော်များများပါသွားတယ်ဆိုတော့ရမောဒါကိုရှူတင်နေဘယ်နေရာစပြီးတော့ရန်နာလိုက်တာဒီရှိလဲလက်ရှိအမှုပြန်နေပတ်သက်ပြီးတော့ဘလိုလေးအခြေအနေလေးရှိလဲပေါ့ရမောပြောပြပါအောင်ဟုတ်စပြီးတော့ရလိုက်တာကတော့ဒီ positive case ကိုစပြီးတော့ဒီအဲ့ဒီနေညမှာစကြတဲ့ညပေါ့နော်အဲ့ဒီညကနေစပြီးတော့ပုံမှန်ဆိုလို့ရှိရင်ရမောအခုရှူတင်ရိုက်နေတယ်ရိုက်နေတဲ့အချိန်မှာမှအာဒါပေမဲ့ဟိုရမောဂျိုးချာဂျိုးချာပါနေတာပေါ့နော်အဲ့ရိုက်တဲ့ location မှာရမောရဲ့စင်ကနေတော့ဂျိုးချာဂျိုးချာပါတယ်ဒါပေမဲ့အဲ့နောက်ရက်ပဲနောက်ရက်မှာပဲ location ပြောင်းပြီးတော့ရမောကဟိုဟာပေါ့ပါသွားပြီပေါ့နော်ပါတဲ့နေမှာစပါမယ်နေမှာပဲအဲ့ညမှာပဲ positive case ကိုဒီ Facebook ဆောင်မြန်ထိုင်ရနေတဲ့စစ်စတီးရတယ်စတီးရအချိန်မှာအရန်ဟိုလူတွေအကုန်လုံးလည်းအရန်တုံလုံးချောက်ချားတဲ့အရန်လည်းဟိုပေါ့နော်ဟိုရရမဲ့လူတွေလည်းအကုန်လုံးရက်ကုန်ရပေါ့နော်ဆိုတော့ Emoro shooting လည်းဟိုဒီ Harvey Forever Group ကနေပြီးတော့ Emoro အကုန်လုံးကိုရန်နာဖို့သူတို့ကဟိုအခုလက်တလောထီတော့ထုတ်ပြန်ထားရပေါ့နော်ဆိုတော့အကုန်လုံးအိမ်မှာ stay home ပေါ့ဟုတ်ကဲ့ positiveness ဆုံးပါတဲ့တယောက်ကသူ့ဟာ cancer လက္ခဏာလည်းရှိရဆိုပြီးတော့သိရတယ်ပေါ့နော်ဒါကြောင့်ဟိုဘာကြောင့်အသက်ဆုံးရှုံးရလဲဆိုတော့ဒီဆင်းမြင့်ကတော့ပိုအရေးကြီးမယ်ထင်ပါတယ်ဆိုတော့ဒီ covidness ဆုံးတာလားဒါမှမဟုတ်သူ့ရဲ့ cancer ကလည်းနောက်ဆုံးဖြစ်ဆိုပြီးတော့ဟိုကြားရတာတော့အဲ့လိုကြားရတာပေါ့နော်တတိမှန်တော့ဒီမလို့မသိရဘူးပေါ့ဒါပေမဲ့ဒါတွေကတော့တကယ်ဟိုသူ့အနီးကပ်ကူတာပေးနေတဲ့တောင်းယူထားတဲ့ဒီဟိုဆေးဘက်ဆိုင်ရာဝန်ထမ်းတွေကတော့ပိုသိပါလိမ့်မယ်ဆိုတော့ဟိုပြီးတော့အဲ့ဒီလူလားလဲအသက်ဟိုကြီးတယ်လို့လည်းသိထားရတယ်ပေါ့နော်ဆိုဘာသာဆုံးလဲဆိုရယ်စင်မြင့်ကိုတော့ခုတေချာမသိရပေါ့ဒါပေမဲ့ဒီလိုဖြစ်လာတဲ့အပေါ်မှာရောနောက်အခုလိုမျိုးလူတွေထပ်ပြီးရောစင်ကွာအခုဆို local transmission မှာဖြစ်နေဟိုအကောင်လုံးနီးတူပဲရေမုံလည်းဒီသတင်းကိုစောင့်နေရဲဟိုအကောင်လုံးနီးတူပဲကြောက်တာတော့ကြောက်နေတာပေါ့နော်အဲ့တော့ခုချိန်မှာကိုကူညီနိုင်ဆုံးလောက်ရက်ကတော့ဟိုအဓိကဒီယောဂါကိုလည်းကယ်တင်မှုဆိုတာထက်ဆက်မပြတ်သွားပေါ့နော်ကိုလုတ်ပေးနိုင်ဆုံးညာကတော့ဒီအိမ်မှာနေတယ်ဟိုတကွေတန့်ရှင်မှုရှိအောင်နေတယ်ကိုခါအကောင်နေတယ်ဟိုအရန်ရေးကြီးလာတဲ့အကြောင်းအရာကြောင့်မှပြင်ထွက်ဖို့လိုအပ်လာရဆိုလို့ရှိရင်လည်းတကယ်လှုပ်ဆောင်ရမယ့် procedure တိုင်းအားလုံးလုပ်သွားတယ်ဟိုပြန်လာရင်လည်းလုတ်ကန်ရမယ့် procedure တိုင်းအားလုံးလုပ်တယ်ပေါ့နော်ဆိုတော့ဒီနီးလန့်ပဲဟိုဒီလို
ဆက်ပြတ်မွားအောင်ကကွယ်နိုင်ဆုံးဖြစ်တဲ့နီလန်လို့တော့မြင်တယ်။ဒါကြောင့်မို့လို့ဒီချိန်မှာဒါအရင်ရေးကြည့်ပါရဲ။ဟိုပြည်သူလူထုတွေအကုန်လုံးလည်းတကယ်ဒီအစိုးရနေပြီးတော့ကျန်းမာရေးဝန်ကြီးဌာနရောချမှတ်ထားတဲ့နီလန်တွေအကုန်လုံးတကယ်တလွဲမတွေ့တိတိကျကျလိုက်နာဖို့လိုအပ်တယ်ဆိုတာလည်းအရင်ရေးကြည့်ပါရဲ။ဟုတ်အာရေမောကမယံကုန်းမှာနေရပေါ့နော်ကုန်းမိုင်ပေါ့အဲ့မှာနေတယ်ဆိုတော့အခုဒီရက်ွက်တိုင်းလိုလိုမှာလည်းဟိုအဲဟိုဒါမျိုးဒီဟာအတွက်တေချာစီစဉ်ပြီးလုပ်နေကြတယ်ပြီးတော့တချို့ကျတော့လည်းအဲ့လိုကွန်ဒိုဆိုလိုက်ကွန်ဒိုနေတဲ့အလျောက်ဒီကွန်ဒိုရဲ့ဒီစီမံခန့်ခွဲမှုတာဝန်ယူထားတဲ့လူတွေကဒါကိုကြည့်ချက်ဦးစီးပြီးလုပ်နေကြရပေါ့ဆိုတော့အပင်သွားရင်လည်းဟိုကိုရောက်တဲ့နေရာမှာအဟိုတော်တော်များများတော့ဒါကိုအရန်ကိုအလေးပေးပြီးကီးတူဆိုင်လုပ်နေကြရတော့တွေ့ရပါတယ်ရှင့်ဟုတ်